ပြည်စုံကျွေးဝါလူတားရဲ့ဘွားကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းမြတ်တာများပူဇော်ပေးပါရရှင်။ချိန်မှာစိတ်တက်ကြနေတဲ့သူတွေရှိလားတိချက်ကိုဖြေလာပြီနော်အရေးကြီးလို့တိချက်မေးလိုက်တဲ့မေးခွန်းတိုင်းမှာအရေးကြီးရဘာကြောင့်လဲဆိုတော့ကုညီချင်းလို့နော်အာကုညီချင်းလို့ဘလိုမျိုးကုညီရမယ်ဆိုတာကိုတိချက်ကသိလို့โอเคနော်အဲ့တော့အခုချိန်မှာစိတ်တက်ကြနေတဲ့စိတ်ညက်နေတဲ့သူရှိလားတိချက်ပြောပြမယ်ကိုကစိတ်တက်ကြရင်သိရမယ့်အရာတစ်ခုကနော်သိရမယ့်တစ်ခုကအားလုံးကအခက်ခဲကြားတဲ့ကနေစူးစားပြီးတော့ကောင်းအောင်တည်ဆောက်နေထိုင်ကြရတယ်ဆိုတာကိုပဲနော်အခုအချိန်မှာခင်ခင်โอเคစိတ်တက်ကြနေတယ်ဒေါ်တန်လက်စိတ်တက်ကြနေတယ်โอเคစိတ်တက်ကြနေတယ်ဆိုသိရမယ့်အရာတစ်ခုကအားလုံးကအခက်ခဲကြားကနေအကောင်းဆုံးဖြစ်အောင်နေထိုင်ကြရတယ်ဆိုတာကိုပဲဥပမာပြောပြမယ်အဲတစ်ချက်မှာလည်းအခက်ခဲတစ်ခုရှိတယ်နော်တစ်ချက်မှာလည်းအခက်ခဲတစ်ခုရှိအဲ့ဒါဘာအခက်ခဲလဲဆိုလို့ရှိရင်အခုဆိုရင်ဇွန်အကောက်အပိတ်ခံလိုက်ရတာပေါ့နော်အဲ့တော့အာဒီချေပထမဝယ်ထားတဲ့ zoom account ကလူရည်1000စာကိုဒီချေ manifestation ကိုတခါတည်းလုတ်ပေးလို့ရတယ်။ဒါပေမဲ့ဒီချေရဲ့ဒီ gmail ပေါ့နော်အ zoom account လေးအဲ့ဒါကိုလူရည်1000ဟာကိုပိတ်ချလိုက်တယ်ပေါ့နော်။အဲ့ဒါဒီချေပြောချင်တာကအဲ့ဒီချိန်မှာစိတ်ကလေးနည်းနည်းရှုပ်သွားတယ်ပေါ့နော်။စိတ်ကလေးနည်းနည်းရှုပ်သွားတယ်။ဒါပေမဲ့ဒီချေသတိပြန်ကပ်လိုက်တာဆိုတာဘယ်လိုမျိုးလဲဆိုတော့ okay ငါ zone နဲ့တင်ပေးလို့မရရင် live နဲ့တင်ပေးလို့မယ် okay live နဲ့တင်ပေးလို့မရအောင်တော့နောက်ဆုံးတီချက်ဘာလုပ်လို့ရလဲဟာအပြင်မှာလူအ ਨੇ လေးကိုပဲတင်နိုင်တယောက်ကိုပဲတင်နိုင်10ယောက်ကိုပဲတင်နိုင်တီချက်တင်ပေးမယ်ဆိုတော့နောက်ဆုံးဖြတ်ချက်ရှိရယ် okay သဘောပေါက်လားတီချက်ပြောချင်တာကကိုစိတ်တက်ကြနေရင်เนาะကိုစိတ်တက်ကြနေရင်သိရမယ့်အရာတစ်ခုကအားလုံးကအခက်ခဲကြားကနေအကောင်းဆုံးကြိုးစားပြီးတော့ရှင်သန်ပြီးတော့နေထိုင်နေကြရဲဆိုတာကိုပဲအဲ့တော့ငါတယောက်တည်းမှဒုက္ခရောက်တယ်ငါမှခက်ခဲနေတယ်သူများတွေအားလုံးကအဆင်ပြေနေတယ်လို့တွေးလိုက်ရင်ကိုကဘာဖြစ်လဲငါတနာစရာတတဝါလေးအဆင်မပြေဘူးအဲ့လိုမျိုးပေါ့နော်ကိုအမြဲအဆင်မပြေတဲ့အရာကိုတွေးနေလေအဆင်မပြေတဲ့အရာကိုညှင်းနေလေတချို့တို့ကအဲ့ဒီအဖြေရှိလာမှာမဟုတ်ဘူးအဲ့တော့တချို့တို့လည်းအခက်ခဲရှိတာပဲခုတိချေပြောရလေအခက်ခဲရှိရဲ့เนาะဒါပေမဲ့ဘာဖြစ်လဲဆိုတော့ကို့လူတွေဘလို့တင်ပြရဥပမာကွာဟိုရက်ကဆိုလို့ရှင်တိချေ live လွှင့်တော့အတန်နေမတုံဘူးလားခဏလေเนาะအဲ့နေရဆိုရင်၄၅ကမြောက်လောက်တောင်တိချေ live လွှင့်ရတယ်နောက်ဆုံး live တောင်လွှင့်လို့မရတော့เนาะဒီထဲမှာဝင်ကြည့်တဲ့သူတွေစီရှိရကွာ live ကိုဖြတ်ချလိုက်ရတယ်ဟုတ်တယ်မလားဒါပေမဲ့တိချေစိတ်ထက်ကြတော့လားမကြတော့ဘူးလေဘာဖြစ်လဲကိုပြောချင်တဲ့အရာကိုငါဗီဒီယိုလေးရိုက်ပြီးတော့တင်မယ်ဆိုပြီးတော့ရိုက်တင်တယ်ဟုတ်တယ်မလားဒါဆိုလဲအဆင်ပြေသွားတာပဲ live လွှင့်မရလို့ဒီချက်စိတ်ထက်ကြနေလို့မရဘူးလေကို့လူတွေပဲမတက်ရုံရှိမှာကို့လူတွေပဲမသိရုံရှိမှာဟုတ်တယ်မလား okay live လွှင့်မရဘူးဆိုရင်ဗီဒီယိုလေးရိုက်မယ် okay နောက်ဆုံးဗီဒီယိုရိုက်လို့မရဘူးဒီမှာတင်လို့မရဘူးဆိုဒီချက်ဘာလုပ်မလဲဟိုးဒီချက်တော့ငငယ်ခါတော့ဖုန်းလေးမရှိလည်းပဲနေခဲ့တာပဲ live နေမရှိပဲလည်းနေခဲ့တာပဲokay ဖုန်းလေးရှိရင်တော့ဖုန်းဆက်ခေါ်ပြီးတော့တင်လို့ရတယ်သူတစ်ယောက်နှစ်ယောက်ဆယ်ယောက်တင်ပေးလိုက်မယ်အဲ့ဒါ final ပဲတချင်ပြောချင်တာဟုတ်တယ်မလား okay လုံးလုံးမှတစ်ယောက်မှတင်လို့မရတော့ဆိုလည်းတရားထိုင်နေလိုက်တော့မှာကွာ that's it ပဲဟုတ်တယ်မလားအဲ့တော့ငါအကောင်းဆုံးနောက်ဆုံး final လာလို့လားအခုလိုမျိုးအများကြီးကိုအကူညီပေးနိုင်တယ်ဆိုလို့ရှိရင်တော့အတိုင်းထက်လွန်ပေါ့အတိုင်းထက်လွန်ပေါ့ဟုတ်တယ်မလားတချင်ပြောချင်တာလေအတိုင်းထက်လွန်ပေါ့အဲ့တော့ဟောပေါ့နော်နောက်တစ်ခုပေါ့ပြောချင်တဲ့သဘောကကိုကနော်ကိုကသူများနဲ့ဘယ်တော့မှမရှင်းနဲ့နော်သူများနဲ့ဘယ်တော့မှမရှင်းနဲ့ကိုဘွားနဲ့နော်လူတိုင်းကပေါ့နော်ဥပမာထားပါတော့သူကတိတ်ငါရဝင်တယ်ကိုက10သိန်းပဲဝင်တယ်โอเคနော်ကိုက10သိန်းပဲဝင်တယ်အဲ့တော့ငွေချေးကိုဒီချေလို့စီမံခန့်ခွဲတဲ့နေရာမှာဟိုဘသူကပို့တော်တယ်အဲဘသူကပို့မတော်ဘူးအဲသူကတော့ဘလို university တွေကနေဆင်းလာလို့သူတို့ကတော့နော်ကိုယ်စိတ်ထင်နေတာသူတို့ကတော့ all management နေငွေကြေးဆိုင်ရာစီမံခန့်ခွဲမှုတွေဘာတွေအရင်တက်ထားလို့အရင်တော်နေမှာပေါ့ငါကတော့ဘာစီပွားရေးပညာမှမတက်ထားရလို့ငါကမတော်ဘူးပေါ့အဲအဲ့လိုမျိုးကိုကြံဖန်တွေးပြီးတော့စိတ်တွေပူနေတယ်စိတ်ဓာတ်တွေကျနေတယ်စိတ်တွေရှုပ်နေတယ်အဲ့ဒါတကယ်တော့မဟုတ်ဘူးနော်ကိုဘုရားမှာကိုဖြတ်တန်းလာတဲ့နေရာမှာဘဝအတွေ့အကြုံတွေဆိုတာရှိပြီးသားအဲ့ဒီအတွေ့အကြုံတွေပေါ့ပေါ်မှာမူတည်ပြီးတော့ဒီချေတို့ကဘဝကိုစီမံခန့်ခွဲသွားတာငွေကြေးပဲဖြစ်ဖြစ်ကိုယ့်ရဲ့ဘဝကိုပဲဖြစ်ဖြစ်ကိုယ့်ရဲ့ဘဝအတွေ့အကြုံကိုပဲမူတည်ပြီးတော့စီမံခန့်ခွဲသွားကြတာပေါ့နော်โอเคဒါဆိုလို့ရှင်ပြောမယ်ဒီချေကိုမေးချင်တယ်သူရှိလားဘယ်အလုပ်လုပ်ရင်ချမ်းသာမှာလဲဒီချေရေးလို့မေးချင်တယ်လို့ရှိလားမေးပြပါလား
ဘယ်အလုပ်လုပ်ရင်ချမ်းသာမလဲလို့သိချင်တဲ့သူရှိလား8 question ပေါ့နော်8 question ဘယ်စီးပွားရေးလုပ်ရင်ချမ်းသာမလဲတစ်ချေကြီးအဲ့တော့ဒီချေကပြောလိုက်မယ်ပေါ့ကြောက်တူးရင်ချမ်းသာမယ်โอเคအားနဲ့ဖွားကန့်ကိုသွားပြီးတော့ကြောက်တူးကြရတယ်ဆိုပါစို့အဲ့မှာကြောက်တူးတဲ့သူတွေအများကြီးပဲကြောက်တူးတိုင်းချမ်းသာလားဆိုရင်ကြောက်တူးတိုင်းကြောက်မအောင်ဘူးကြောက်ရောင်တိုင်းလည်းကြောက်မအောင်ဘူးအဲ့တော့ဘလို့လူမျိုးတွေကြောက်အောင်လဲဆိုရင်ဒီချေပြောပြမယ်ကြောက်ကိုအရန်ချစ်တယ်လို့6 sense ဆိုတဲ့စတ္တမအာယုံလောက်အထိကိုရသွားတဲ့လူတွေကအဲ့ဒီမှာကြောက်အောင်ကြရတယ်။ကြောက်တယ်အယောင်ဝယ်အယမ်းဖြစ်တယ်။ဒီကြောက်ကင်လိုက်တဲ့အောင်မြင်တယ်။နောက်သူတို့ပေါ့နော်ဘယ်လိုပြောမလဲဆိုတော့ဇက်တိုက်ဇက်တိုက်အောင်မြင်တယ်။အဲ့ဒါဘာလဲဆိုလို့ရှိရင်အလုတ်ထဲမှာမှော်ဝင်သွားတဲ့စိတ် 6 sense ။အဲ့တော့ကြောက်တဲ့နေရာမှာတချို့လူတွေကကြောက်အောင်မြင်တယ်။တချို့လူတွေကကြောက်မတူပဲလဲချမ်းသာတဲ့သူရှိတယ်။အဲ့တော့ကြောက်မတူးပဲနဲ့ချမ်းသာတဲ့သူတွေကဥမာသွားတယ်เนาะဒီချေလိုရေဆဲကြောက်လာเนาะအဲ့ဒီနေရာကိုသွားကြတဲ့နေရာမှာအများကြီးပဲလေအဲ့လူတွေပါစားမလဲဘိုက်တွေစားမယ်ဟုတ်တယ်မလားဘိုက်စားမယ်ရေစားမယ်အဲသူတို့တွေအမျိုးသမီးတွေပါသွားတယ်ဆိုလို့ရှိရင်အမျိုးသမီးပါမှာပါတော့ဒီချေမသိဘူးပေါ့เนาะအဲ့ဒီနေရာမရောက်ဘူးလို့သူတို့အလှပါတွေဝယ်ခြင်းမယ်အဝတ်စားတွေလိုခြင်းမယ်အဲ့ဒီပစ္စည်းတွေကိုရောင်းရင်လေကိုကချမ်းသာနိုင်တယ်လေ That's it အဲ့တော့တစ်ခါတလေကြောက်အောင်မချမ်းသာတာမဟုတ်ဘူးကြောက်သွားတူးတဲ့သူတွေကိုကိုကသွားပြီးတော့ကိုပစ္စည်းတွေရောင်းရင်လည်းချမ်းသာတယ်အဲ့တော့တီချေပြောချင်တာကဒီသူများကြောက်အောင်လို့ကိုကကြောက်လိုက်အောင်စရာမလိုကြောက်သွားတူးခိုင်းနေတာမဟုတ်ဘူးเนาะတီချေပြောချင်တာကကြောက်သွားတူးခိုင်းနေတာမဟုတ်ဘူးเนาะအဝေးကြောက်သွားတူးခိုင်းနေတာမဟုတ်တီချေပြောချင်တာသဘောတရားကိုတီးရမယ်အရာတစ်ခုကိုပြောတာသူများကြောက်သွားတူးလို့ချမ်းသာပဲနဲ့ကိုကအဲ့ဒီကြောက်သွားတူတဲ့နေရာမှာစားတော့ဆိုင်နေသပင်းညက်ဆိုင်နေအဝဲထဲဆိုင်နေတခြားအဲ့ဒီကြောက်သွားတူတဲ့သူတွေကို supply လုပ်တဲ့နေရာမှာလေကိုကချမ်းသာလို့ရတယ်။ဒါပေမဲ့ဘာဖြစ်ဖို့လိုလဲဆိုရင်အဲ့ဒီအလုပ်တွေမှာကိုကမှော်ဝင်နေဖို့လိုတဲ့အလုပ်တစ်ခုပါ။ Okay ဒါဆိုရင်တစ်ချက်နိုင်ငံခြားသွားရင်ချမ်းသာတယ်ပြောပြတယ်။အတစ်ချက်နိုင်ငံခြားမှာလည်းအလုပ်လုပ်ခဲ့တာပဲ။ဒါပေမဲ့တစ်ချက်ရဲ့အခုလက်ရှိဘဝကနိုင်ငံခြားမှာနေခဲ့ရတဲ့ဘဝတဲ့အစတရာအစတထောင်မကတာတယ်။အဲ့တော့ဟုတ်ပြီဒါဆိုရင်နိုင်ငံခြားသွားလို့ချမ်းသာမယ်ဆိုလို့ရှင်ဥပမာထိုင်ဟိုသွားတယ်ဆိုရင် 9 သိန်း 8 သိန်း 8 သိန်းရကြလိမ့်မယ် I don't know exactly เนาะဒီချက်လူဝင်ငွေတွေအတိအကျမသိပါဘူးဒီချက်ခံမှန်းပြီးပြောတာပါမှားသွားရင် sorry ပါ Okay ကိုရီးယားသွားမယ်သိန်း30 40ရမယ်ဂျပန်သွားမယ်သိန်း50 60ရမယ်အဲဒူဘိုင်းသွားမယ်သိန်း20 30 40ရမယ် Okay ဒါဆက်ခံမှန်းဝင်ငွေတွေเนาะအတိအကျတွေမဟုတ်ပါဘူးခံမှန်းဝင်ငွေတွေပါ Okay ဒါပေမဲ့တချို့တွေကကြတော့နိုင်ငံခြားသွားစရာမလိုဘူးအလုပ်အကင်အေဂျင်စီဖွင့်ပြီးတော့ဒီချေတို့နိုင်ငံခြားမှာအလုပ်ကင်ပြန်ပြီးတော့ရှာဖွင့်ပေးတယ်အဲ့လိုဆိုလဲချမ်းသာတာပဲသဘောပေါက်လားမသိအဲ့တော့ကိုကဘယ်အရာပေါ်မှာပက်ရှင်ဖြစ်တာလဲโอเคတချို့အဝယ်စားလှလှလေးတွေဝက်ကတာဖက်ရှင်ဝက်ကတာအရင်မိုက်တယ်အဲ့ဒီခါမှာသူတို့က TikTok မှာအဝတ်စားတွေတစုံပြီးတစုံဝတ်ပြတယ်ဖက်ရှင်ကြောင်ဝတ်ပြတယ်ပြီးလို့ရှင်သူတို့က stylist အဖြစ်နဲ့ချမ်းသာကြတယ် stylist ဆိုတာကသူများတွေအကြံပေးတာပေါ့ကွာဥပမာသူတို့သမီးဆိုဘလို့ဝတ်ပါ model ဆိုရင်ဘလို့ဝတ်ပါဘလို့နေပါဘလို့ထိုင်ပါဘလို့စားပါတောက်ပါဆိုပြီးတော့ stylist အဖြစ်ချမ်းသာကြတယ်တချို့ကြတော့ဘာလို့ကလာချမ်းသာလဲဘာလို့ကတာဝါသနာပါလဲဆိုရင်ဂျင်းဆော့ရတာဝါသနာပါတယ်ဟုတ်တယ်နော်ဂျင်းဆော့ရတာဝါသနာပါတော့ခန္ဓာကိုယ်အရင် body structure တွေပြအောင်ဆော့လိုက်တယ်ပြီးတော့သူများတွေကိုပြန်ပြီးတော့ train ပေးတယ် VIP တွေကို train တယ်တယောက်ကို2သိန်းတယောက်ကို3သိန်းတယောက်ကို5သိန်းနဲ့ Okay เนาะဒါဆိုလဲချမ်းသာနိုင်တယ်ချမ်းသာတာပဲချမ်းသာတယ်သဘောပေါက်ပြီလားတချေပြောတာအဲ့တော့သူများဒါလုံးမှချမ်းသာမှာမဟုတ်ဘူးကိုကဟိုတာလဲလုံတက်ရတယ် That's it သဘောပေါက်ပြီလားချမ်းသာတဲ့နည်းတွေအများကြီးပဲရှိတယ်ချမ်းသာတဲ့နည်းတွေအများကြီးရှိရဲ့ဒါပေမဲ့အဲ့ဒီချမ်းသာတဲ့နည်းတွေကိုပေါက်ပေါက်ရောက်ရောက်ဖြစ်ဖို့အတွက်ကစိတ်ဆွမ်းအားမရှိဘဲနဲ့လုံးဝမရအောင်ဘာလို့စိတ်ဆွမ်းအားမရှိဘဲနဲ့လုံးဝမရလဲဒီချက်ရေးဆိုလို့ရှင်ဂျားမှာဒီချက်တို့ temporary defeat ဆိုတဲ့ယာယီရှုံးနှိမ့်မှုဆိုတဲ့ဒဏ်ကိုခံရလိုက်ပြီအဲ့အဲ့ဒီယာယီရှုံးနှိမ့်မှုဒဏ်မှာထွက်ပြေးကြတာများတယ်အတန်နဲ့ဒီချက်ပြောတာတဘာဝကြတယ်
အတန်နဲ့ယုံနဲ့ကွဋ္ဌိမချဘူးဖြစ်နေတယ်တဲ့ is okay အတန်ကနောက်ကျတယ်တဲ့ okay အဲ့ဆိုနောက်ခဏလေးနော်ဒီချက်ပြန်တက်လာခဲ့မယ် okay ပြန်တက်လာခဲ့မယ်ခဏစောင့်မယ်နော်ဒုတိယပိုင်းဆက်သွားမယ် okay